ဟုတ်ပြီအဲ့တော့ရှေ့ခန်းမှာတော့ကျွန်တော်တို့ရှိခဲ့တဲ့ဒါ demo SDF ပေါ့နော်အဲ့တော့ဒီကောင်ကိုထပ်ပြီးတော့ run ပြီးတော့ကျွန်တော် robot တရုပ်ထည့်လိုက်မှာပေါ့နော်ကျွန်တော်တို့ရဲ့ wall ထဲကိုစမ်းကြည့်အောင်ဒါ wall gazebo ဟုတ်ပြီအဲ့တော့ robot ထည့်ဖို့ဆိုရင် gazebo ရဲ့ဒီ fuel ပေါ့နော်ဒီမှာအစင်သစ်ဆွဲထားတဲ့ robot တွေရှိတယ်နောက်အဲ့ကောင်တွေကကောက်ထည့်ပြီးလို့ရတယ်သူ့ကိုဘယ်လိုထည့်တယ်လဲဆိုတော့သူကဘယ်လိုထည့်လဲဆိုတော့ဒီကောင်လေးကို copy ကူးလိုက်เนาะဒီကောင် copy ကူးပြီးရင်ကျွန်တော်တို့ရဲ့ဝါမှာဒီမှာ paste ချလိုက်တာပဲเนาะ control S ဆိုရရင်เนาะ text တော့နည်းနည်းလုပ်လိုက်ပါဦးမလားတော့ဖြစ်သွားအောင် include เนาะ control S เนาะမျိုးပိတ်လိုက်ပြီဟုတ်ပြီကျွန်တော်နောက်ထပ်တခြား model တွေလည်းရှိတယ်ဒီမှာရေးထားတဲ့ model ကတော်တော်ဆုံးပါတယ်05နော်ဒီမှာတချို့ model တွေဆိုဒီမှာ mouse ပုံလေးရှိတယ် mouse ပုံလေးနဲ့ဒီမှာနော်ကျွန်တော်တို့ရဲ့ fuel တွေကိုdrag and drop တောင်လုပ်ပြီးလို့ရတာပေါ့နော်အခုဒီမှာတော့ကျွန်တော်မတွေ့ဘူးထားလိုက်ပါတော့ဟုတ်ပြီဒီကောင်ကျွန်တော်ခဏပြန်ပြီးပိတ်ထားလိုက်မယ်ဒီကောင်ကိုခွင့်နဲ့ထွက်မယ်စီတယ် VS Code မှာခုနကတော့ကျွန်တော်ထည့်ထားတဲ့ model ကဒီမှာရှိတယ်အဲ့တော့ပိတ်လိုက်မယ်ပိတ်ပြီးတော့ run ကြည့်လိုက်မယ်ဒီနည်းနည်းတော့စောင့်ပြရမှာပေါ့နော်သူတချို့ match file တွေသူ download လုပ်ဖို့ရှိနေလိမ့်မယ် okay ခုဆိုရောက်လာတယ် second အနည်းငယ်တော့စောင့်ပြရတော့နော်10 second 15 second ဒါကျွန်တော်တို့သုံးမဲ့နော် simulation လုပ်မဲ့ robot ကားလေးပေါ့နော်ဒါပါပဲအဲ့တော့နောက် model တစ်ခုလေးကျွန်တော်ထည့်ကြည့်အောင်เนาะ Boston Dynamic က dock ရှိတယ်အဲ့ကောင်ကျွန်တော်ထည့်ကြည့်အောင်ပါ okay Control C clear အဲ့တော့ဒီကောင်ကိုရှာလိုက်ရအောင်เนาะ post down ပေါ့เนาะဟုတ်ပြီ post down လာဒီကောင်ကိုထည့်ကြည့်မယ်သူကိုထည့်ကြည့်မယ်ဆိုတော့ရောက်တော့ပါလေပြန်စုံမယ်မော်ရနော်ဟုတ်ပြီဒီကောင်ကိုထည့်ကြည့်ဒီကောင်ကိုထည့်မယ်ဆိုတော့ copy ကူးလိုက်မယ် copy ကူးပြီးတော့ VS Code ကိုဖွင့်ပြီးတော့ခုနကဒီကောင်နေအောင် override လုပ်နှစ်ခုထည့်လိုက်ရအောင်နော် position ပြီးရရတာပေါ့ဟုတ်ပြီတက်ကြည့်ပြင်လိုက်တယ်ပြီးရင်ပိတ်မယ်เนาะပိတ်ပြီးတော့အစမ်းကြည့်အောင်တစ်ခါဝါဒီမို့เนาะအဲ့တော့သူလှုပ်တဲ့ချိန်တော့စက္ကန့်ပိုင်းလောက်ကြာပါလိမ့်မယ် internet connection speed ပုံမူတည်ပြီးတော့လဲ okay ဒါဆိုရင်ရောက်လာပြီเนาะတော့ကြည့်အောင်ဟုတ်တယ်ဒါ Boston dot ရောက်လာပြီ okay okay အခုဆိုရင်ကျွန်တော်တို့က robot model ပေါ့နော်ရှိပြီးသား robot model ကိုစမ်းလို့ရပြီเนาะပြုတ်ကြသွားတယ်เนาะဟုတ်အောက်ကို model ကိုအထက်ကိုထည့်လို့ရပြီဖြစ်ပါတယ်အဲ့တော့နောက်ထပ်ကျွန်တော်တို့ sensor နဲ့ပတ်သက်တဲ့ကောင်တွေကိုလည်းဘယ်လို simulation လုပ်မလဲဆိုတော့ထပ်ပြီးတော့လေ့လာကြည့်မယ်เนาะ